ကျမနောက်တစ်ခွက်တောက်ကြည့်လိုက်ပါတယ်ကြည့်လိုက်တော့ပထမတစ်ခါတောက်တော့ခါတယ်တော်တော်ခါတယ်အခုဒုတိယတစ်ခွက်ကိုတောက်ကြည့်လိုက်တဲ့ခါကျတိတ်တော့မခါဘူးတိတ်တော့မခါဘူးအဲ့လိုနဲ့နောက်ထပ်တစ်ခွက်နှစ်ခွက်သုံးခွက်လောက်တောက်ပြီးတဲ့ခါကျတော့ကျမသိသွားတယ်ဒီဟာမခါအဲ့တော့ကျမရေးပြီးသားဖြစ်သွားပြီခါတယ်လို့လည်းရေးပြီးသားဖြစ်သွားပြီဘာမှလည်းမတတ်နိုင်တော့ဘူးเนาะတကယ်လို့သာပြင်လို့သာရမယ်ဆိုလို့ရှိရင်ကျမအဲ့တစ်ပိုက်ပြင်ပလိုက်ခြင်းတယ်ဘယ်လိုပြင်ခြင်းလဲဆိုတော့ရွှေရှာတာမဟုတ်ဘူးငွေရှာတာမဟုတ်ဘူးအချို့ရှာတာပါကိုရဲ့အချစ်ဆိုတာဒါလားဒီဟာလိုပဲနော်ခါကျင်တဲ့အချိန်ခါပြီးတော့မခါကျင်တဲ့အချိန်မှာမခါပါဘူးအဲ့ဒီလိုပြင်လိုက်ခြင်းတယ်ဒါပေမဲ့လည်းဘဝဆိုတာတစ်ခါမှပြင်မရတဲ့အမှားတွေအများကြီးရှိပါတယ်အဲ့ဒီပြင်မရတဲ့အမှားတွေကအဲ့ဒီကြပြလေးကကျမအတွက်ဘလို့မှပြင်လို့မရတဲ့အမှားပါနောက်ထပ်လည်းမှားဖို့ကျမတက်နိုင်သမျှပေါ့နော်မမှားဖို့ကြိုးစားပေမဲ့မှားဖို့အစဉ်သင့်ဖြစ်နေတဲ့အရာလေးတွေအများကြီးရှိတယ်ကျမအမှားတွေဒါပြောရင်လည်းကုန်မှာမဟုတ်တော့ဘူးဆိုတော့ဒီအမှားလေးပဲဒါလေးက